Rotan ne bujacharo pawin la me 111 ga twae sain rue ko cha pya la de 1 championship. Pritat mya a thong me mingala ba. Chano ru ye RT MMA channel ga ni pyan le pi lo chu so like ba de. 1 championship pyan pwe ji ga ro la me August la 28 ye ni Amazon Prime ga ni thong lwe me 111 ga pwe sain twae sain rue ko taya win thauk pyan la ga ba bi. Main ga pwe sain paw 6 pwe ne atu league 2 pwe pawin ga bi me.ကျွန်တော်တို့ ညှော် link ခဲ့ကြတဲ့တီယထန်းနဲ့အောင်းအန်ဆန်းရဲ့တွဲဆိုင်တွေတော့ပါဝင်လာခဲ့ခြင်းတော့မရှိသေးပါဘူး။ကောင်ပွဲအဖြစ်တင်ထားတဲ့ပွဲစဉ်ကတော့ Flyweight တန်းရဲ့ MMA Champion လူပွဲဖြစ်ပြီးလက်ရှိ Champion Adriano Moreasန နဲ့နာမည်ကျော် Dimitrie Johnson တို့ထိုးသက်သွားကြတော့မှာပါ။အမေရိကန် ပရိသတ်တွေကိုရရှိဖို့အတွက် Amazon Prime နဲ့ပူးပေါင်းကျင်းပတဲ့ပွဲစဉ်မှာကတော့ UFC နဲ့ American ပရိသတ်အင်အားခိုင်မာရရှိထားတဲ့ DJ ကိုပွဲထုတ်လာခဲ့တာပါ။ Mura S ka so yin le flyweight dan ma a chain a cha ji chi so ni le tu tiao phit pi lo DJ ka le UFC gana win pya yauk fighter tiao phit da chaung chi kaung mae pwae nin de pwae phit shi ni da ba 33 ni ayue shi de Mura S ka ro MMA pwae sin maung 23 pwae ka za tha kae pi lo pwae 20 nai 3 pwae shong tha kae da ba naw sakon khu ni kade ka flyweight dan ye champion phit la kae da phit pi cha de ma Ustar Kiyo ko shong kae de de pwae ka lwe yin chan ne a chain lwe ma champion phit yet ti ni nai kae da ba DJ ကတော့အသက်35နှစ်အရွယ် Wine Fighter တယောက်ဖြစ်ပြီးတော့ MMA 35ပွဲမှာပွဲ30နိုင်4ပွဲရှုံးပြီးတော့တပွဲတရီကျထားတာပါ UFC Flyweight Dan Champion ဖြစ်5နှစ်ကြာကြာယက်တီနေနိုင်ခဲ့တဲ့သူတယောက်ဖြစ်ပြီး One Championship Flyweight Dan Grandprix ပွဲစဉ်ကိုလည်းအနိုင်ရှိပိုဆွဲထားတဲ့သူတယောက်ပါဒါပေမဲ့ Moreasန S နဲ့တွေ့ဆုံပြီးထိုးသက်ခွင့်ရရှိခဲ့ပေမဲ့ဒုတိယအချီမှာပဲဒုတိုက်ချက်နဲ့ပဲအလဲထိုးနဲ့ရှုံးသွားခဲ့ရတာပါဒီပွဲစဉ်မှာ Moreasန S နဲ့ DJ တို့ရဲ့ဒုတိယအကြိမ်မြောက်အားပြိုင်မှုကိုတွေ့မြင်ကြမှာဖြစ်ပြီးတော့ DJ အနေနဲ့ Champion ဆုကိုရရှိသွားအောင်မလားဆိုတာကလည်းတကယ့်ကိုစိတ်ဝင်စားစရာပါ။နှစ်ယောက်စလုံးကတော့ BJJ ကစားသမားတွေဖြစ်ပြီးတော့ Moreasန S ကခပတ်နဲ့ DJ ကတော့အညိုရောင်ခပတ်ကိုရရှိထားခဲ့တာပါ။ပထမအကြိမ်တွေ့ဆုံတဲ့ပွဲမှာ Moreasန S ကအလဲထိုးပြထားခဲ့တာကြောင့်သူရဲ့ stand fight skill ကလည်းကောင်းမွန်တယ်လို့ဆိုနိုင်ပါတယ်။ညာတော်အဖြစ် UFC မှာကလေးက submission ကိုအကူလေးရှိတဲ့ DJ အနေနဲ့ဘရာဇီးလားနဲ့ထိုးသက်ရမယ့်ပွဲမှာ ground game ရှင်မယ်ဆိုရင်တော့မလွယ်ကူနိုင်ပါဘူး။အကယ်လို့ DJ လည်း stand fight skill တိုးတက်လာမယ်ဆိုရင်တော့ဒီပွဲကိုအသာရသွားနိုင်ကြတော့ရှိပါတယ်။အတွေ့အကြုံရင် fighter တယောက်ဖြစ်ပေမဲ့အရင်အမောင်းရော stand fight မှာပါပိုတာနိုင်တဲ့ Moreasန S ကတော့အလေးတာနိုင်ပါတယ်။ flyweight တန်ရဲ့ champion လူပွဲဖြစ်အောင်တာမကOne Championship ရဲ့ American ပထမခြေလှမ်းဖြစ်နေတာကြောင့်မျှော်မှန်းထားသလိုအောင်မြင်မှုတွေရရှိသွားမလားဆိုတာကလည်းကျွန်တော်တို့အနေနဲ့တစ်ချက်စောင့်ကြည့်ရတော့မှာပါဒုတိယမြောက်ပွဲအနေနဲ့ထိုးသက်သွားကြမယ့်ပွဲစဉ်ကတော့ Bantamweight Dan Weight Champion လူပွဲဖြစ်ပြီးလက်ရှိ Champion Nong-Oန နဲ့ Liam Harrison တို့ကစားသွားကြမှာပါအသက်35နှစ်အရွယ် Nong-Oကတော့ကေပေါစင်ပွဲပေါင်း315ပွဲကစားထားခဲ့ပြီးတော့263ပွဲအထိအနိုင်ရရှိထားခဲ့တာပါတိုင်းပြည်တွင်ပြိုင်ပွဲတွေမှာ Champion စုပေါင်းများစွာရရှိခဲ့ပြီးတော့2019ခုနှစ်မှာကတော့ One Championship ရဲ့ Muay Thai Champion တယောက်ဖြစ်လာခဲ့ရတာပါ Champion ဖြစ်ခဲ့တဲ့အချိန်ကစပြီးလက်ရှိအချိန်ထိကာကွယ်ပွဲပေါင်း5ပွဲတိတိကစားထားခဲ့ပြီးတော့ပွဲတိုင်းကိုလည်းအနိုင်ရရှိသွားခဲ့ပြန်ပါတယ်ဒါအပြင်နောက်ဆုံးကစားထားခဲ့တဲ့3ပွဲဆက်တိုက်အလဲထိုးနဲ့ကြီးအနိုင်ရရှိထားခဲ့တာကြောင့်သူ့ရဲ့လက်စွမ်းကတော့အတော်လေးကောင်းမွန်တယ်လို့ဆိုနိုင်ပါတယ်သူရဲ့ပြိုင်ဘက် Liam Harrison ကတော့အသက်36နှစ်အရွယ် fighter တယောက်ဖြစ်ပြီးတော့ကစ်ဘောက်စင်ပွဲပေါင်း100ကျော်မှာပွဲ90အထိအနိုင်ရရှိထားခဲ့တာပါ Muay Thai ပြိုင်ပွဲတွေမှာ champion ဖြစ်ခဲ့ပြီးတော့ One Championship မှာကစားခဲ့တဲ့နောက်ဆုံး3ပွဲကိုလည်းအနိုင်ရရှိထားခဲ့တာပါ 115 မှာထိုးသက်ခဲ့ရတဲ့ Muay Thai နဲ့ပွဲကိုအံ့အားသင့်ဖွယ် comeback နဲ့အတူအလဲထိုးပြသွားခဲ့တာပါအဆိုပါလက်စွမ်းနေကြောင်းပဲ One Championship ကချီးမြှင့်နေဘောနပ်စုချင်းငွေဒေါ်လာ5000ကိုလည်းစုခုခဲ့ပါသေးတယ်။ထိုင်းဖိုက်တာကိုလော်လော်လက်အနိုင်ပြထားတဲ့ Harrison အနေနဲ့လက်ရှိ Champion ထိုင်းလူမျိုးကိုလည်းပခုံးချင်းရှင်နိုင်မလားဆိုတာကလည်းစောင့်ကြည့်ကြမှာပါ။နောက်အိုကတော့ဝေထိုင်းဖိုက်တာစစ်စစ်တယောက်ဖြစ်သလို Champion လည်းဖြစ်နေတာကြောင့်စိတ်သက်ပိုင်းဆိုင်ရာမှာကတော့အသာရနိုင်ပါတယ်။တစ်ဖက်က Harrison ကလည်းထိုင်းပြည်မဖိုက်တာတယောက်အနေနဲ့ဝေထိုင်းပြိုင်ပွဲမှာ Champion ဖြစ်နိုင်မလားဆိုတာကလည်းတကယ့်ကိုစိတ်ဝင်စားဖွယ်ကောင်းလာပါတယ်။တရားမြောက်ပွဲစဉ်ဖြစ်ထိုးသက်သွားကြမယ့်ပွဲကတော့ Flyweight Dan ရဲ့ Muay Thai Grand Prix ပြိုင်ပွဲဖြစ်ပြီးတမနီလူသားလို့ခေါ်ကြတဲ့ Rodtangန နဲ့ Savas Michael တို့ကစားသွားကြမှာပါ Rodtangန ကတော့ One Championship Flyweight Dan Muay Thai မှာအကောင်းဆုံး Fighter တစ်ယောက်ဖြစ်ပြီးတော့အသက်24နှစ်သာရှိသေးပေမဲ့ပွဲပေါင်း320ထိကစားထားခဲ့တဲ့အတွေ့အကြုံကတော့တကယ်ကိုအမကန်းပါပဲ
One championship flyweight dan Muay Thai cup ကို Britain နိုင်ငံသား Jonathan Hecati နဲ့ပွဲစဉ်မှာအနိုင်ရရှိသွားခဲ့ပြီးတော့စခုခဲ့တာပါ One championship မှာလည်းရှုံးပွဲမရှိသေးဘဲနဲ့ Muay Thai cup ကာကွယ်ပွဲကို3ချိန်တိတိအောင်မြင်စွာအနိုင်ပြတ်ထားခဲ့တဲ့သူတစ်ယောက်ပါလက်ရှိမှာတော့ flyweight dan Muay Thai grandprix ပြိုင်ပွဲကိုအတွေ့အကြုံနဲ့စိန်ခေါ်မှုအသစ်တွေကိုရရှိဖို့အတွက်သူကိုယ်တိုင် champion ဖြစ်နေပေမဲ့လည်းဝင်ရောက်ရှင်ပြိုင်ခဲ့တာပါ quarter final ကနေစတင်ကစားခဲ့ရတဲ့ grandprix ပြိုင်ပွဲမှာ Britain နိုင်ငံသားတစ်ယောက်ဖြစ်တဲ့ Jacob Smith နဲ့ထိုးသက်ခဲ့ရပါတယ် quarter ပွဲစဉ်ကတော့သူ့အတွက်ခက်ခက်ခဲခဲပွဲစဉ်မျိုးမဟုတ်ခဲ့ပဲပြိုင်ပတ်နဲ့အဆင့်တန်းကွာဟနေခဲ့တာကြောင့်တသားရရလေးပဲအနိုင်ရှိသွားခဲ့ပါတယ်ထူထပ်ခဲ့တဲ့3G စလုံးမှာ rodtangန ရဲ့ပြင်းထန်လွန်လာတဲ့လက်သီးချက်တွေနဲ့အတူ body shot ပေါင်းများစွာကိုလည်းတွေ့မြင်ခဲ့ရပါတယ်။သူ့ရဲ့လက်သီးချက်တွေက Jacob Smith ကိုအထိနာစေခဲ့ပြီးတော့ပထမချီမှာကလေးကမျက်နှာကွဲသွားခဲ့ရတာပါ။ Smith ဘက်ကလည်းဒဏ်ရာအခြေအနေဆိုးနေပေမဲ့အတက်နိုင်ဆုံးတုံ့ပြန်ခဲ့တာကြောင့် rodtangန ကို body shot တစ်ချို့ထိမှန်ခဲ့ပါတယ်။ဒါပေမဲ့တပွဲလုံးအတိုင်းတာနဲ့ဆိုရင်တော့အရင်ကောင်းမွန်တဲ့လက်စွမ်းကို rodtangန တစ်ယောက်ပြတ်သားနိုင်ခဲ့ပြီးတော့champion လက်စွမ်းကိုလည်းမြင်တွေ့ခဲ့ရပါတယ်။ပြိုင်ဘက်ကအရင်ခက်ခဲနေတဲ့သူမဟုတ်တာကြောင့်နောက်ပွဲတွေမှာဘလို့မျိုးအခြေအနေရှိမလဲဆိုတာကလည်းစိတ်ဝင်စားစရာပါ။ Rotan Semi Final မှာရင်ဆိုင်ရမယ့် Fighter ကတော့ Amir Nasiri ကိုအနိုင်ရရှိခဲ့ Service Michael ပဲဖြစ်ပါတယ်။ဒီ Cypress Fighter ကတော့အသက်23နှစ်သာရှိသေးပြီးတော့ K ပေါင်းစဲပွဲစဉ်ပေါင်း48ပွဲကစားထားခဲ့ပြီးတော့44ပွဲအနိုင်ရရှိထားခဲ့တာပါ။ဒါပေမဲ့နောက်ဆုံးကစားထားခဲ့တဲ့ Nasiri နဲ့ပွဲမှာသူ့ရဲ့ကောင်းမွန်တဲ့လက်စွမ်းတွေကိုမြင်တွေ့ခဲ့ရပြီးတော့ Muay Thai Fighter ကောင်းတစ်ယောက်ဖြစ်တဲ့ Nasiri ကိုအပြတ်အသတ်ထိုးသက်သွားနိုင်တာကတော့တကယ်ကိုအထင်ကြီးစရာပါ။ပွဲချိန်အတွင်းတရေကျလို့ဒိုင်အဆုံးဖြတ်နဲ့နိုင်ခဲ့ပေမဲ့ပွဲကစားချိန်တစ်လျှောက်လုံးမှာသူ့ရဲ့လက်စွမ်းတွေကကောင်းမွန်လာပါတယ်။ Rotan နဲ့တွေ့ဆုံမဲ့ပွဲမှာ Michael ရဲ့အသားချက်ကတော့အယက်မောင်းဖြစ်ပြီး၅ပေဆက်လက်မရှိတဲ့သူကတော့ Rotan ထက်၄လက်မထက်ပိုရှိနေပါတယ်။တိုက်ခိုက်ရေးအားကစားနည်းမှာအရက်ကလည်းအဓိကကျပြီးတော့ပြိုင်ဘက်ကိုအသာစီးရနိုင်တဲ့တော့ချက်တစ်ခုလည်းဖြစ်လို့နေပါတယ်။ဒါပေမဲ့ rotan နဲ့ရှင်ကြည့်မယ်ဆိုရင်တော့အတွေ့အကြုံပိုင်းရောတဘာပိုင်းမှာပါအားနည်းချက်တွေရှိလို့နေပါတယ်။ weight time ကိုငယ်စဉ်ကတည်းကကစားထားခဲ့တဲ့ထိုင်းလူမျိုး fighter ကိုရေဆန်ရတာကလည်းအနောက်နိုင်ငံသားအတွက်စင်ကာပူကြီးတရက်လိုပါပဲ။ဒါကြောင့် michael အနေနဲ့ rotan နဲ့ပွဲစဉ်မှာဘလို့ရလက်တွေထွက်ပေါ်အောင်ထိုးသက်သွားနိုင်မလဲဆိုတာကလည်းတကယ့်ကိုစိတ်ဝင်စားစရာကောင်းလာပါတယ်။rotan ကတော့ပွဲကိုအသာစီးရနိုင်ချေများပြီးတော့ michael ရဲ့တုံ့ပြန်မှုတွေကိုတစ်ချက်ဆောင်ကြည့်ရမှာပါ semi final နောက်တစ်ပွဲမှာကတော့ super lat နဲ့ gongavest တို့ထိတ်တက်ရင်ဆိုင်သွားမှာပါ final ကို thai fighter နှစ်ယောက်ပဲတက်လာမလား thai ပြည်မ fighter တွေကပဲအန်အောဖွယ်လက်စွမ်းနေနဲ့ final ကိုတက်နိုင်မလားဆိုတာကလည်းမကြခင်ပွဲစဉ်အတွင်းမှာကျွန်တော်တို့အနေနဲ့စောင့်ဆိုင်ကြရတော့မှာပါနောက်ထပ်ပွဲစဉ်မှာတော့ပွဲအတွေ့အကြုံများများရဖို့စတိုက်ကစားနေတဲ့ heavyweight တန်းကMarcus Bujaja နဲ့ Kiri Grishenko တို့ရဲ့ပွဲစဉ်ကတော့စောင့်ကြည့်နေပါတယ်။ BJJ ကနေဝင်တယောက်လို့ဆိုရမယ် Bujaja ကတော့ BJJ ကနေ MMA ကိုကူးပြောင်းလာခဲ့တဲ့ fighter တယောက်ဆိုတာအားလုံးသိပြီးသားဖြစ်မှာပါ။ MMA မှာလည်း3ပွဲကစားထားခဲ့ပြီးတော့3ပွဲလုံးကိုအနိုင်ရရှိထားခဲ့ပြီးတော့ ground ပိုင်းပြင် stand fight မှာပါအတော်လေးတိုးတက်လာတဲ့သူတယောက်ပါ။ heavyweight dan champion ဆုကိုရယူဖို့ရည်မှန်းချက်ထားနေတဲ့သူတယောက်ဖြစ်တာကြောင့်ပွဲအတွေ့အကြုံတွေရဖို့လုပ်နေတယ်လို့လည်းကိုတိုင်ဖွင့်ဟဝင်ခံမှုပါတယ်။နောက်ဆုံးကစားထားခဲ့တဲ့ဆိုင်မွန်ကာဆန်နဲ့မထိုးသက်ခင်နှစ်ပွဲတိတိပြတ်ခဲ့တာကြောင့်သူ့အနေနဲ့အတော်လေးကိုစိတ်ပြတ်နေခဲ့တာပါ။ဒီကြကြရင်ဆိုင်ထိုးသက်ရမယ့်သူကတော့ဘယ်လာရုစ်နိုင်ငံသားကီရီဂရီရှန်ကိုဖြစ်ပြီး MMA 6ပွဲမှာ5ပွဲနိုင်တဲ့ပွဲရှုံးထားခဲ့တာပါ။အဆိုပါရှုံးပွဲကလည်းနောက်ဆုံးကစားထားခဲ့တဲ့ဂျာပြတ်ချန်ပီယံလူပွဲမှာဖြစ်ပြီးရုရှားဖိုက်တာအနာတိုလီမလီကင်ကိုအလဲတိုးနဲ့ရှုံးပေးထားခဲ့ရတာပါ။One championship မှာကစားထားခဲ့တဲ့ပွဲစဉ်တွေမှာအလဲထိုးမနိုင်သေးပဲနဲ့ဒိုင်အဆုံးဖြတ်နေတာအနိုင်ရရှိခဲ့ပူပါတယ်။ဘူချက်ချာကတော့သူ့ရဲ့ BJJ ကိုယုံကြည်တယ်လို့ကိုယ်တိုင်ပြောထားသလိုဒီပွဲမှာလည်း BJJ အသာချက်ကိုထုတ်သုံးလာမှာကတော့အသေးချပါပဲ။ Stand fight မှာလည်းတိုးတက်လာခဲ့တာကြောင့်ဗတ်ဆောင်ကောင်းတဲ့ fighter တစ်ယောက်ဖြစ်လာနိုင်တာဖြစ်ပြီးဘူချက်ချာကတော့ချုပ်ကွက်နဲ့အနိုင်ရနိုင်ချေတော့ရှိနေပါတယ်။တကယ်လို့ဒီပွဲမှာသာဘူချက်ချာအနိုင်ရရှိသွားခဲ့မယ်ဆိုရင်တော့ဘူချက်ချာတယောက်နေနဲ့ heavyweight dan champion ဆုကိုစိန်ခေါ်လာနိုင်ချေတော့ရှိနေပါတယ်။နောက်ထပ် main card ထဲမှာကတော့ flyweight dan ရဲ့ Muay Thai Grand Prix alternate ပွဲတစ်ပွဲပါဝင်နေခဲ့ပြီးတော့ Jonathan Hecati နဲ့ Amir Nasiri တို့ကစားသွားကြမှာပါ။ Jonathan Hecati ကတော့ One Championship ခပတ်ကို Rotan မတိုင်ခင်အချိန်ထိရရှိခဲ့တဲ့ champion ဟောင်းတယောက်ဖြစ်ပြီး Rotan One Championship ကိုရောက်တဲ့အချိန်မှာရှုံးနိမ့်ခဲ့တာကြောင့် champion ဆုကိုလက်လွတ်ခဲ့ရတာပါ။ K ပေါင်းစင်ပွဲစဉ်ပေါင်း23ပွဲကစားထားရမှာ
19 ပွဲ ရှုံး ဆို တဲ့ ရလက် ထွက် ပေါ် ထားခဲ့ တာ ပါ One Championship Flyweight တန်းမှာကတော့ Rodtan ကလွဲရင်ကျန်တဲ့ Fighter တွေကိုအနိုင်ကစားထားနိုင်တဲ့သူတယောက်လည်းဖြစ်ပါတယ်။တစ်ဖက်ကအမီယာနာစီရီကတော့ One Championship မှာတပွဲပါဝင်ကစားထားခဲ့ပြီးတော့ဒီပွဲမှာ Rodtan နဲ့ထိုးရမယ့် Service Michael ကိုရှုံးနိမ့်ထားခဲ့တာပါ။နာစီရီအနေနဲ့မွေထိုင်းအတွေ့အကြုံများတဲ့ Fighter တယောက်ဖြစ်ပေမဲ့ဒီပွဲမှာတော့ Britain နိုင်ငံသား Jonathan Hacker တီကတော့အနိုင်ရသွားနိုင်ချေတော့ရှိနေပါတယ်။မိတ်ကတ်ထဲကနောက်ဆုံးပွဲစဉ်ကတော့ heavyweight တဲ့ MMA ပွဲစဉ်ဖြစ်ပြီးနှစ်ပန်းချန်ပီယံဟောင်းအလီယာကာဘာရီနဲ့ heavyweight ခပတ်စင်ခေါ်သူဟာဆယ်ရီလီတို့ကစားသွားကြမှာပါအလီယာကာဘာရီကတော့ one championship မှာကစားခဲ့တဲ့နှစ်ပွဲစလုံးမှာဂန်ဂျီဝွန်းနဲ့မာလီခင်တို့ကိုအသီးသီးအရှုံးပေးထားခဲ့ရတာပါ MMA ကစားပွဲမှတ်တမ်းမှာကတော့13ပွဲကစား10ပွဲနိုင်3ပွဲရှုံးဆိုတဲ့ရလက်ကူလည်းပိုင်ဆိုင်ထားခဲ့တာပါဆယ်ရီလီကတော့ One Championship ကို2018ခုနှစ်ကတည်းကရောက်ရှိခဲ့တာဖြစ်ပြီး Brandon Vera နဲ့ Champion လူပွဲထိုးတက်ခဲ့ပြီးမယ်အရင်နိုင်ခဲ့တာကြောင့် Champion ဖြစ်ခွင့်နဲ့ဝေးကွာခဲ့ရပါတယ်လက်ရှိ Champion အာဂျန်ဘူလာကိုပဲရှုံးနိမ့်ခဲ့ပြီးတော့နောက်ဆုံးကစားခဲ့တဲ့ Vagabond နဲ့ပွဲကိုတော့အနိုင်ရရှိထားခဲ့ပါတယ်ဒီပွဲစဉ်မှာလည်း Bay Fighter ကအနိုင်ရရှိသွားခဲ့ပြီးတော့ One Championship 9ပွဲတပွဲရရှိသွားမလဲဆိုတာကလည်းကျွန်တော်အနေနဲ့တစ်ချက်စောင့်ကြည့်ရတော့မှာပါလိဂတ်ထဲမှာကတော့ပွဲစဉ်နှစ်ပွဲပါဝင်နေခဲ့တာဖြစ်ပြီးတော့အထံဝိတ်တဲ့ MMA ပွဲစဉ်အဖြစ်အီဆူကီဟီရာတာနဲ့လင်ဟီကွင်ခတ်ချွိတ်တဲ့မွေထိုင်းအဖြစ်ဒီယန်ဒရာမာတင်နဲ့အမ်ဘာကစ်ချန်တို့ထိုးသက်သွားကြတော့မှာပါခဲကျွန်တော်ဒီနေ့တင်ဆက်ပေးသွားတာကတော့ Amazon Prime နဲ့ပူးပေါင်းတင်ဆက်မဲ့111ပြိုင်ပွဲအကြောင်းဖြစ်ပြီး Bay Fighter တွေကအနိုင်ရှိသွားမလဲဆိုတဲ့ comment user ချက်လေးတွေကိုလည်းကျွန်တော်ရဲ့ comment မှာလွတ်လပ်စွာမျှဝေပေးသွားလို့ရပါတယ်ခင်ဗျာတကယ်လို့ပွဲလဲပြောင်းဖြစ်သွားမယ်ဆိုရင်လည်းကျွန်တော်တို့ရဲ့ RT Channel ကနေပြန်လဲတင်ဆက်ပေးပါမယ်ခင်ဗျာကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ Channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူ RT ပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လဲဆုံတွေ့ကြပါမယ်ခင်ဗျာ